အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းနေကား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းနေကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေဖို့ရဲ့တပတ်စာတဲတော်ဘေးရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ7ရက်တလ2023မှာ14ရက်တလ2023ဒီခေါရံသမီးများအတွက်တပတ်စာဆောင်းဆောင်းရတဲတော်ဘေးရင်ဟောစံကြီးအပြည့်စုံကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာယောသန်းကြီးကိုနားမသိခင်မှာကျွန်တော်တို့ရဲ့မင်းနေကား channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါ။နောက်တင်ပြဟောသမ်းများအမြန်သာဆင်နိုင်ရန်အတွက်လည်းဗိနာကခေါင်းလောင်းလေးကိုတောင်းနေမိအောင်ဆက်လောက်တော့တီးပေးသွားကြပါခင်ဗျာ။ခொနည်းသားသမီးအားလုံးကျွန်တော်တို့ရဲ့မင်းနေကား channel ကိုကြည့်ရှုအားပေးနေကြသူပရိသတ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာကြီးစံစာနေဖို့ရဲ့ဟောကန်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာ။အခုတခါပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောကန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်ဇန်နဝါရီလ6ရက်နေ့ကနေ14ရက်နေ့တော်တွင်မှာငွေကြေးကန်လတ်လာပါဥစ္စာဌာနဖွံ့ဖြိုးမှုကန်ပွင့်လာတယ်။လုပ်ငန်းမရှိသူလုပ်ငန်းရမယ်လုပ်ငန်းရှိသူတိုးတက်မယ်။ဘဝအခြေအနေတစ်ခုအစ်မြင့်သွားတဲ့နေသားကိုမလွဲတင်ကြပါဘူးရရှိမယ်ဒီချိန်ဒီကာလမှာမြို့နယ်လိုက်တဲ့ငွေကြေးတွေကနေကောင်းသောအကျိုးမြတ်ကိုဖြစ်ထွန်းမယ်လုပ်ငန်းရေးရစီးပွားရေးရဘဝရေးရတွေမှာကောင်းတဲ့ပြိုးရွယ်သူတွေမှာအခြေအမြတ်တရားကံကောင်းမယ်ချက်ချင်းဆုံးဖြတ်ပြီးလောကီမှုမှန်သမျှအကျိုးပေးတဲ့ကာလ၈ရက်နေ့မှာအရာရာကောင်းခြင်းနဲ့ကျိုးပေးခြင်းကံဖွင့်တယ်၉ရက်နေ့မှာအသွားလာနေထိုင်ကြည့်ဆက်ရမယ်ရှင်ကမောင်းနေမှုကြည့်ဆက်ရမယ်မတော်တဆနေကြည့်ဆက်ရမယ်ပြဿနာတွေခက်ခဲလေးတွေကနောက်တောင်ရက်ကိုမူတည်ပြီးတော့ဖြစ်ပေါ်တတ်တဲ့မနေ့9နိုင်နဲ့10နိုင်ခွဲအတွင်းမှာမတော်ဆန်းအနေနဲ့ရံအနေလေးတွေဖြစ်ပေါ်တတ်တဲ့10ရက်နေ့မှာလမ်းကြောင်းသစ်တွေကိုဖွင့်လာမယ်ရက်တန်တဲ့လုပ်တွေပြန်လည်စတင်နိုင်တယ်အရက်ဝေးနဲ့ဆက်သွယ်ခေါင်းတွေရလိမ့်မယ်17ရက်နေ့မှာအလုပ်နှမျိုးတစ်ပြိုင်တည်းထက်လောကန်ချိုးပေးခြင်းနဲ့တိုးတက်ခြင်းကံကြမ္မာကိုကျုံမယ်12ရက်နေ့ကတော့အတိုက်ခံကြားကထိုးပေါက်ပြီးလောက်ရမယ်အဆင်ပြေမယ်ဒါပေမဲ့ကြပြောင်းကြပြန်ဖြစ်ပြီးမှလူရှိရပြည့်စုံမယ်73ရက်နေ့ကအနောက်ဆက်တွေကြားထဲကတိုးတက်မှုကိုဖန်တီးပြီးအလိုပြည့်စုံခြင်းကိုရရှိနိုင်တယ်။14ရက်နေ့ဟာထူးခြားတဲ့နေ့တစ်ခုပဲ။စနေနေ့နဲ့မြန်မာရဲ့9ရက်နေ့နဲ့သွားတိုက်ဆိုင်တဲ့9စနေနေ့ဖြစ်တဲ့အဲ့ဒီနေ့မှာဆူတောင်းရင်ဆူတောင်းပြည့်တတ်တယ်။သတိပေးချင်တာအဲ့ဒီနေ့မှာဆာရက်ဆာတန်ငွေကြေးလက်မှတ်ထိုးခြင်းကိုရှောင်ရမယ်။တနင်္ဂနွေနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေဖြစ်တတ်တယ်။တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေနဲ့တွဲပြီးတော့အလုံးကိစ္စစီးပွားကိစ္စလောကန်မှုတွေမှာအဆင်ပြေနိုင်ပါတယ်။ 7-3 ခုနှစ်နေ့ကြိုးပြီးတယ်။အပြာရင်ရောင်နဲ့ရောင်နဲ့ပြာရောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စများဆောင်ရွက်ရင်လူရာဆန္ဒပြည့်စုံခြင်းနဲ့အောင်မြင်ခြင်းကိုရရှိနိုင်ပါတယ်။အဖြူရောင်ပန်းဝယ်လေးတွေဖျားကတ်လူပူဇော်ပြီးတော့အလုံးရှိရာဆုတောင်းရင်ဆုတောင်းပြည့်ပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတခါဆလနာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဆရာကြီးစံစာနေဖို့ရဲ့ဟောစံကြီးဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ6ရက်နေ့ကနေ14ရက်နေ့တော်တွင်မှာအရာရာသတိရှိရမယ်မူလစီစဉ်ထားတာတွေလက်တွေလှုပ်ဖို့ခက်ခဲမယ်ပေါ်လာတဲ့အခြေအနေကိုလက်တွေသုံးချပြီးမှအလိုရှိရာလုပ်ကင်နိုင်မယ်ဂတိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်ဆက်ပစ္စည်းပြစီပြစီအပြက်စီအပြက်ရွယ်များမယ်လုပ်ငန်းအောင်းလေးတွေတဖြည်းဖြည်းရပ်တန့်ပြီးအစ်စ်ဖက်ကိုဥတည်ရမယ်တန်ရုံးစင်မထားတဲ့လူကိုထားတာအချစ်မားတာဆုံးဖြတ်ချင်မားတာပြစ်နိုင်တာတော့အထုသတိထားပါရှင်းရနေမှာရန်တိုက်ခံနေနဲ့ရှင်းပြီးလောက်ရမယ်အနှောင့်ယှက်ကြားတဲ့ကဖြတ်သန်းပြီးတိုးတက်မှုကိုရှာဖွေရမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေပြည့်ရွှဲတာကိုတော့ကျူးဆက်ရမှာပေါ့ကိုယ်ရနေမှာအညာကတို့ပြီးကောင်းလာတယ်။ဒါပေမဲ့မတော်တဆထိခဲ့မှုကနေကြိုးဆက်ရမယ်။အနောက်တောင်ရက်ကိုတည်သွားစေအနေဖြစ်တတ်တယ်။မနေ့9နိုင်နဲ့10နိုင်ခွဲကြမှာအသွာလာနေထိုင်ကြိုးဆက်ရမှာဖြစ်တယ်။10ရက်နေ့မှာတပြိုင်တည်းထက်တစ်ခုတည်းမကတဲ့အလုပ်တွေကိုလုပ်ခဲ့ပြီးအောင်မြင်နိုင်တယ်။ရပိုင်ခွင့်နဲ့ပြန်လည်တောင်းဆိုနိုင်တယ်။17ရက်နေ့အရာရာစင်ပြေသောခံကြမ္မာနဲ့လိုရာပြည့်စုံခြင်းကိုကြုံနိုင်တယ်။ဝေချေးကံကောင်းမယ်။စနေရနေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်။ကြပြောင်းကြပြန်ဖြစ်တဲ့ကိစ္စအလုံးကိုပြေလည်အောင်ဖြေရှင်းနိုင်မယ်။ဝေချေးပေးယူတော့သတိထား။73ရက်နေ့က
ရန်ပတိပက္ခနဲ့ရှင်ပြီးလောရမယ်အထင်မှားမှုကိုဖြေရှင်းရတတ်တယ်ရန်တိုက်ခံနဲ့ရှင်ပြီးလောရတတ်တယ်အဲ့ဒီနေ့ကသွာလန်နေ့တိုင်းကစသတိထားရမယ်စက်သုံးရက်နေ့နဲ့တောက်ကြနေ့နဲ့တိုက်ဆိုင်နဲ့ ဝေကျေကံတုံငန်းကလည်းကောင်းပဲစနေနေ့နဲ့မြန်မာကိုရနေ့နဲ့သွားတိုက်တဲ့နေ့ဖြစ်တဲ့အတွက်ကိုစနေနေ့ရဲ့တို့ခေါ်တယ်စူတောင်းရဲ့စူတောင်းတိုင်းဖြစ်တယ်အရာရာဆင်ပြေစေတဲ့တဘာဝလွှမ်းမိုးတယ်ဂျာတာပဒိနေ့သောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်ဟင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်တနင်္ဂနွေတနင်္လာနေ့မွေးသူတွေတဲ့ပူးပေါင်းပြီးလမ
ောင်ရွက်နိုင်ပါလိမ့်မယ်ဒီကာလအတော်တွေမှာအပြာရောင်ဖဲချိုးကိုကိုယ်လက်မှာအလျားဖြတ်အမွှေးနံသာပြဖြန်ပြီးလူနဲ့ဆောင်မှာထူးထူးခြားခြားငွေချစ်လက်လာပါကောင်းချင်းခံနဲ့ချိုးပြခြင်းနဲ့ဖြစ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုဆက်လက်ပြီးနားဆင်ရမှာကတော့ဆရာကြီးစန်းစန်းနေဖို့ရဲ့အင်္ဂါသားမီးများတဲ့တပတ်စာတဲတော့ဘယ်ရင်ဟောစံကြီးပဲဖြစ်ပါလေခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ6ရက်ကနေ14ရက်နေ့တော်တွင်မှာပေါ်ပေါက်လာတဲ့အပြောင်းလဲနဲ့ခွေးရည်တွေကိုလက်တွေ့ဆုံးချပြီးအလိုဆန္ဒရည်မှန်းချက်တို့ကိုအကောင့်ထဲပေါ်အောင်မြင်နိုင်ပါလေလူမျိုးပိုင်းလူမျိုးခြားအချိုးပေးမယ်အရာဝင်းနဲ့ဆက်ဆက်တဲ့လူတွေချိုးပေးမယ်ခီးကိစ္စအစဉ်ပြေမယ်အပြောင်းရွှေ့ပြောင်းလဲတဲ့ဆောင်ရွက်ချိုးပေးနိုင်တယ်အမေဖွားတော်ကျမ်းမာရေးချူချာနိုင်တယ်ငွေချေးအဖေးယူကိစ္စညင်းပွားအပ်တတ်တယ်အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ငန်းရပ်တရားတွေတစ်ဆင့်ကိုယ်တိုင်တွင်၎င်းမိသားစုတွင်၎င်းကိုယ်ဝန်းကျင်တွင်၎င်းပြည်ပခီးနိုင်ငံခြားခီးတွေပေါ်ပေါက်ချိုးပေးတဲ့ကံနဲ့ကောင်းသောကံတွေပေါ်ထွန်းပါလေရှင်းရနေ့မှာပေါ်ပေါက်လာတဲ့ပြောင်းလဲတဲ့ခွေးရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်မှုကိုရရှိနိုင်ပါတယ်။ကိုယ့်ရဲ့နေ့ရတော့ငွေကြေးကံကောင်းမယ်။အလောက်ချစီရွေးချက်အောင်မြင်မယ်။မတော်တဆထိခဲ့မှန်ညုတ်ယူဆရမယ်။အနောက်တောင်ရက်ကိုတည်သွားစေရခြင်းဖြစ်တတ်တယ်။မနေ့ကိုယ်နိုင်တဲ့ဆယ်နိုင်ခွဲကြသွားလာနေထိုင်ထူးပြပြီးယူဆရမှာဖြစ်ပါတယ်။ဆယ်ရက်နေ့မှာတော့အရာရာအတိုက်ခံတွေကြားရရဖြတ်သန်းရမယ်။ဝန်နာစီစဉ်ထားတဲ့လက်တွေကွာဟမ်။ဆက်တဲ့ရက်နေ့ရတော့အရာရာအစဉ်ပြေခြင်းကံကောင်းခြင်းပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချကြိုးပေးခြင်းကြောင့်ပဲစနေနေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းငွေကြေးကိစ္စပြောဆိုဆောင်ရွက်ဆင်ပြေခြင်းကြောင့်ပဲ73ရက်နေ့ဟာအသွာလန်နေထိုင်ကျူးဆက်ရမယ်သောက်ချနေတဲ့အင်္ဂလိပ်ရဲ့73တိုက်ဆိုင်တဲ့နေ့ရဖြစ်တယ်။အဲ့ဒီမှာရံလင်းများတတ်တယ်။ဒါပေမဲ့ထူးခြားတဲ့ကောင်းခြင်းကံတွေလည်းကြုံ74ရက်နေ့မှာတော့အကျံစီရွေးချက်မှန်သမျှရာရာဆင်ပြေခြင်းနဲ့တိုးတက်ခြင်းတွေကိုဖန်တီးရရှိနိုင်တယ်။ဇာတာပရင်းနဲ့ဘုံထုံးနဲ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်တနေ့ကတွေတနေ့လာဒုက္ခပေးတတ်တယ်နှစ်ခုကိုကနေ့အချိုးပေးတယ်အဖြူစိမ့်မိခိုးအယောင်တို့ကိုဝှက်ပြီးတော့လိုရှိရာကိစ္စဆောင်ရွက်ရင်ဆင်ပြေမယ်ဒီကာလအတွင်းမှာ January လ14ရက်နေ့စနေနေ့အဲ့ဒီနေ့ကမြန်မာရဲ့ကိုယ့်ရဲ့နေ့နဲ့သွားတိုက်ဆိုင်တဲ့ကိုယ့်စနေနေ့ရက်ဖြစ်တယ်အဲ့ဒီနေ့မှာပန်းဖြူတပွင့်တင်ပြီးတော့လိုရာဆန္ဒပြုရင်အဲ့ဒီစန္ဒတကယ်ကိုပြည့်မြောက်နိုင်တဲ့စုတောင်းပြည့်နဲ့လိုရာစုတောင်းပြီးဆောင်ရွက်လိုက်ပါကျေးဇူးတင်ပါတယ်အခုတကားဆလန္ဒဆင်ရမှာကတော့ဗုဒ္ဓသာသမီများတို့ဆရာကြီးစန်းစန်းနီဘိုရဲ့တဲတော်ပင်ရင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ6ရက်နေ့ရက်နေ့14ရက်နေ့တော့တွင်မှာအထုတလည်းကောင်းကောင်းကံနဲ့တိုးတက်ခြင်းတွေရရှိပြီးတော့ရှားပိုင်ခွင့်တွေလက်ဝဲပြန်ရမယ်ခရီးကိစ္စအစဉ်ပြေမယ်လူမျိုးပဲချိုးပေးမယ်ယင်းသူများနဲ့စကားများအတတ်တယ်အပြောင်းလဲတဲ့တိုးတက်မှုတွေကိုရရှိနိုင်တဲ့ကာလဖြစ်တယ်လွန်ခဲ့တဲ့နှစ်လဆက်တိုက်ချန်စီရီမန်းထားတဲ့ကိစ္စတွေဒီအချိန်လက်တွေ့ကောက်ထဲပေါ်ပြီးအစဉ်ပြေလိမ့်မယ်အရာဝင်းနဲ့ဆက်ဆက်တဲ့လုပ်တရားနဲ့ထိုးကြတဲ့အကျိုးဆက်တွေရလာပြီးတော့မမျှော်လင့်တဲ့ဝင်ဝင်ခြင်းမထင်မှတ်ဘဲဆောင်ရွက်တဲ့ကိစ္စတွေကအောင်မြင်မှုလမ်းကြောင်းတွေကိုထူးထူးခြားခြားထွန်းပေါက်စေခြင်းနဲ့ပြပခီလုံငန်းခီးတွေနဲ့ပတ်သက်တာသွာလာချိုးပေးတဲ့ဖြင့်အရာဝင်းနဲ့ဆက်သွယ်တဲ့လမ်းကြောင်းတွေကုန်ပွင့်ပြီးကောင်းချိုးပေးမဲ့ကံကြမ္မာနဲ့ခွေးရည်ကိုရရှိမယ်။ရှင်းရည်နေ့မှာအရာရာဆင်ပြေခြင်းတိုးတက်ခြင်းနဲ့ကံမြမခြင်းကိုကြုံမယ်။ကိုယ်ရည်နေ့မှာငွေကြေးကံလုံငန်းကံကောင်းခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။
Tapi memang motor sahaja yang ni aku biasa ya me. Atau anak ni tak biasa ya me. Anak dah yang aku di tuan saya ni pihak dia mana senang gua ni. Wenjeh mah. Motor sahaja yang aku tu dari dia mah pihak dia. Saya ni aku, ya ya sendiri ni dia ni tu dia dia ni bawa me. Anak kita ni mah sama dengan cuma cuba me. Sedia ni aku mereka suka orang tahu ya jen bawa tu dia je. Kami macam si me. Jangan sebilau ame, sampai sedang wujud payuk usai ame. Seni ini mah pionsir yang kita lihat ame, pionsir dulu sampai ame. Sedang ini mah kiri kita sampai musim dia ame. Friday the 13th itu ada dua lantai tenggelam usai ame. Seni ini ya, ya yang kangkau ni sebilau jenis, luya biasa jenis ko, panitia si ni ni kangkau ini, bawa dua tempat ko, panitia si lima. Jaga beri ni bantu ni engan ni mui dulu kangkau payuk. Tengah lantai sahaja ni mui dulu macam. เส้นเอาเสด็จพิจารณาไปเลยต้องคงโกงนั่นเองจะจบไปไหมเนี่ยพิวเส้นมีกูเปลี่ยนโน่นเด็กกูต้องไปรอรอยาเกษมยาสาวเย็นเช่นเพื่อเอาเมื่อเส้นสิ่งกูอยากสิไปเลยไหมเส้นเรียนนี่เจนจุลิเส้นนี่ฮะสุดท้ายที่ตอนนี้ตะกูตัดที่สิ่งนี้ตะกูพิจารณาแต่เบียดเนี่ยงูไม่น่าจะเป็นพิจารณาวิพยากรรมรูปีรอรอยาสุดท้ายไปยาสุดท้ายพิจารณากูอยากสิไหมคุณแล้วกูไปเส้นท่าไปเลยไหม จีซูเจมาร์อากูซาเลนอาเซียมาการ์ดจ้าดาบรีดามีมีอะไรเสียงอีสานจานีโวเย่ฮอร์จานีเบียพี่บาร์เมียจ้าดาบรีเนี่ยไม่ตัวอารมณ์มิงลาบ้านั่นท่านนั่นเสียงตัวกูเนี่ยเจนูรีลาเสียกันเนี่ยเสียงเนี่ยตัวด้วยฮะเพราะว่าทุกคนด้วยยี่บาร์เนี่ยพี่เอาเนี่ยทุกจ้าเจตีล้วนหมดเนี่ยกูเป็นสุพยาเจนเนี่ยดูเด็กกันสามมันมีอารมณ์ไหมเพราะว่าหลายคนยังเด็กกูเลยด้วยต้องชอบไป เอาเมียมุยเนี่ยตาลากูยานายเนี่ยแค่อารมณ์ที่กันแล้วด้วยพิเศษอย่างพิเลตอนไหนเนี่ยที่กันแล้วด้วยสาเดลัยเด็กกิสามันมีอาหารอันนั้นก็มาทุจริตชงเสด็จกูยาชีเลยไหมมีมีอาแค่ชีเสียชอบพี่ไหนเนี่ยการสอนตัดที่กูยาชีทาร์เลยเสียนี่มาเย็บอะไรสมพิจารณ์ที่ชั้นมาบ้าอันนั้นก็จะสิมันมีอาสามีบ้าทุจริตจะเอาเมียไหมกูยานี่มา下半个月内，另外表演哪一年？新年度明年是干么样的？那到一个地方，人家写的，那国内的现代国对下半天皮卡的写的，不都是三年的皮的？三年的了，出家的刚刚年呢，身边见面说么的呢？十多年的嘛，下半个月的表演亚军呢，开开皮新年的个节目，三年的嘛了，别的那么亚军。 戴看面前，随便办几个项目。十多年嘛，像戴看的家里啊，漂亮比了，可以给啥漂亮给啥，没得么样，商业身边没。Friday the 13th， 早讲的呢，英历也十多年的，戴上的那也别的，别的呢，像那些的呢，伢的，厂里老板嘛，得那怎么样，跟我一样小嘛，俺也晓得的。 十年里啊，咯，龙总刚刚进身边进的是的，没刚睡觉，他鼓励嘞，下来嘞。这年来呢，人家呢，本土呢，没多的，刚就变嘞。这年个月呢，十年呢，没多名将，谁当十年的是的的？这，你个人呢，就变嘞。我话要别要美国要那个当兵了，俄罗斯也给啥么子名？上月身边来嘛嘞。 我话杨班回来的，不要看图不着皮了。俄罗斯也收到吗？收到皮吧，里面。十年的，January哈，收到皮的呢，过十年，弟弟也刚皮的，哎，你那嘛，俄罗斯也收到月，六月三十皮来嘛的，结束的嘛。阿古三来拿钱嘛，看到，到家当面面对，是阿姨身上的物业，好在里面皮吧的，怎么样？十年拿钱没多少。到家里没多少，明个啦吧？ 那到那山东过年，January那十月干的，十月的，多点嘛。啊，平时俺们做着比不完多点么个也是来没。现在木门面熬面没，啊，大平娘个生日的家都吃来呢，干亏一个酒没。老的面都得吃些面，刚到交家的呢，多点钱也得咱那个也。吃吃送片比写着老干净多些，啊，就是呢，多点么的个，啊，天下包包的干了别的。 Saya ni aro, yang saya sendiri dokan ni, dua-dua dekan ni, bawa-bawa ni.
ကိုရနေ့မှာအញ្ញံပွားစရာတွေရှိမယ်ရှင်းနေသူများနဲ့စကားများတတ်တယ်မတော်တဆအញ្ញံကိုလည်းကျူဆက်ရမှာဖြစ်တယ်အနောက်တောင်ရက်ကိုတီးသွားစရာနေဖြစ်တတ်တယ်မနေ့ကိုနိုင်တဲ့ဆယ်နိုင်ခွဲကြသွားလာကျူဆက်ရမယ်ဆယ်ရနေ့ရတော့ထူးခြားတဲ့ကံပြောင်းလဲတဲ့တွတ်တဲ့မှုတွေရှိပြီးတော့ရရချင်းပြင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဆတရနေ့ရတော့ ဝေကျလနာပါနဲ့စီပွားကံကောင်းခြင်းချိုးပေးခြင်းကိုကြုံမယ်။၁၃ရက်နေ့မှာမတော်တဆအနေနဲ့ကျူးဆက်ရမယ်။လူရှိရောက်သူခီးသွားခြင်းကိုရှောင်ကျင်ရမယ်။အဲ့ဒီနေ့က သာသာပရိနေဗုဒ္ဓုနေသောကြာနေမွေးသူတွေနဲ့ပူပေါင်းပြီးလှုပ်တဲ့လှုပ်တွေကအစဉ်ပြေချုံးဝေသွားလိမ့်မယ်။တနည်းငယ်တွင်နေငါနေမွေးတဲ့သူတွေနဲ့ပူပေါင်းပြီးလှုပ်တဲ့ကိစ္စတွေကပြဿနာလေးတွေဖြစ်တတ်တယ်။နှစ်လေးခုခန့်နေအကျိုးပေးတယ်။အညိုရောင်ပြောင်မိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရကိစ္စတွေဆောင်ရွက်ရင်အောင်မြင်မှုထင်ရှားစွာရရှိမယ်။ကောင်းသောကံကြမ္မာနဲ့တိုးတက်မှုများရစေရန်တို့
အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဆရာကြီးစံစားနေကိုရဲ့တဲတော့ပြည်ဟောဆက်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နေနေဝေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ10ရက်နေ့ကနေစနေနေ့တော်တွေမှာမေကောင်းဆွေကောင်းထောက်ကူရရှိလိမ့်မယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်ရပ်တန့်နေလုပ်တယ်လည်းပြန်လည်စတင်နိုင်လိမ့်မယ် အရဝေးကောင်းသောဆက်သွယ်တွေပွင့်မယ်ဝေးကွာနေသောသူများနဲ့ပြန်လည်ပေါင်းစည်းမှုရှိမယ်အလှူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရပါမယ်ကောင်းသောတည်စကားနဲ့ပျော်ရွှင်စရာအကြောင်းအရာများလွှမ်းမိုးနေတဲ့အနေထားကြုံမယ်ရှင်းရနေရတော့ထူးထူးခြားခြားကောင်းခြင်းနဲ့စင်ပြေခြင်းကိုကြုံမယ်ကိုယ့်ရဲ့နေ့မှာရံပတိပက္ခာတွေရှိမယ်အရဝေးနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်ကြိုးပေးမယ်အနောက်တောင်ရက်ကို
ဆယ်ရက်နေ့မှာတော့အရာရာစင်ပြေတဲ့ကံနဲ့ငွေကြေးကံကောင်းခြင်းကိုကျုံမယ်။၁၇ရက်နေ့မှာပြဿနာ2မျိုးဖြစ်ရှင်းရတတ်တယ်။၁၃ရက်နေ့မှာပေါ်လာတဲ့ခွင့်ရည်စစ်တွေကိုလက်တွေ့သုံးချပြီးထူးထူးခြားခြားကောင်းခြင်းတွေကိုရရှိနိုင်ပါလေ။အရာဝင်းနဲ့ဆက်သွယ်မှုကောင်းတယ်။တောက်ချာနေတဲ့အင်္ဂလိပ်ရဲ့၁၃ရက်တိုက်ဆိုင်တဲ့အတွက်တော့အနှက်ရောင်ဝတ်ချင်းကိုရှောင်ပါအန္တရာယ်ရှိတတ်တယ်။၁၄ရက်နေ့စနေနေ့ကိုယ်စနေရက်ကောင်းတဲ့တိုက်ဆိုင်တဲ့နေ့မှာစနေသားတွေမှာကုသိုလ်ကောင်းမှုပြုပါလောရဒိဋ္ဌံဝယ်ပါပန်းသုံးဖွင့်ဖျားလို့ပြီးဆန္ဒပြုရင်အရာရာပြည့်စုံခြင်းကိုမလွဲကြုံတွေ့နိုင်တယ်။တနင်္လာနေ့စောင့်ချာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့ကြာဘပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှင်းလေးတွေရှိတတ်တယ်။6 5 9ခဏနေ့ချိုးပေးတယ်။အပြာရောင်နေရောင်ချစ်သွေးရောင်တို့ကိုဝတ်ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။အိမ်မှာရှိနေတဲ့ဖက်နက်အဟောင်းအဆုတ်တရားရှာဖွေဆုပ်ပြလိုက်ပါ။အညာခင်ပြီးကောင်းခြင်းတွေဖြစ်ထွန်းလာပါလိမ့်။ကျေးဇူးတင်ပါတယ်ညာကတော့တော့ရေချန်နယ်ကိုပြန်ပြီးရေးစာရပါတော့ညာဟောတာညာအမြင်သားစင်နေရတော့လေမိသားစုအပေါင်းလေးကိုတောင်းလဲမြောင်ဆက်တော့ပို့ပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်ရမင်းကြီးဇင်ဝဲရင်းရင်းကြပါစေမြဲမမြဲနေရများစွာတတော်ချမ်းသာကိုစိတ်ရဲပါစေဥပယံမင်းကြီးဇင်ဝဲရင်းရင်းကြပါစေသင်္ကေတလာသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စင်ဝဲငြိမ်းချမ်းကြပါစေရှိတောလာသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စင်ဝဲငြိမ်းချမ်းကြပါစေစုကြောလာသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စင်ဝဲငြိမ်းချမ်းကြပါစေဘောသဆုံးမဆုံးများသောတတဝါချမ်းသာကိုယ်စိတ်မြဲပါစေ
ဥပယံမေကင်းဇင်ဝေညေရေးကြပါစေ ရေလူလာတော့ဥဒ္ဓေဘုရားကောင်းမွေးရှင်မသာရှင်ရေဘုရားတဏ္ဍာကုသိုလ်တိလကုသိုလ်ဘာနာကုသိုလ်ပဋ္ဌာန်းကြောင့်မြေကြောင့်ဘုရားကဘာမွေးရှင်မသာရှင်ရေဘုရားတဏ္ဍာကုသိုလ်တိလကုသိုလ်ဘာနာကုသိုလ်အစရှိတော့ကုသိုလ်ကောင်းမှုဆိုရေဘုရားကအာကျွန်တော်ယေရှုရှင်မွေးရေမွေးပါခင်ဗျာဒါပါတော်ကောင်းဆရာဓမ္မပေါင်းတော်ကလည်းကောင်းကျွန်တော်ဤကိုဆောင်ရွက်ကုသိုလ်နာမည်ကလည်းကောင်းကျွန်တော်ဤဆော
ตอนนั้นตอนนั้นยกตัวนั้นมุ่งตัวนั้นการนั้นสร้างสิ่งนั้นมีอะไรก็ว่าการนั้นวุ่นวายสิ่งนั้นตอนนั้นมีอะไรก็ว่าเรื่องนี้จะมีอะไรก็ไม่ได้ยังไม่มีอะไรก็เรื่องนี้พิเศษมีอะไรก็ถ้าพ่อผมว่าพ่อผมว่าอย่างนั้นสิ่งนั้นจะเป็นภาษาอีสานภาษาเวียดนามสิ่งนี้ก็ถ้าพ่อผมก็จะมีบ้านวัวละก็มีด้วยไม่ต้องมีนักการไม่ต้องมีผู้ว่าไม่ต้องมีอะไรสร้างสิ่งก็ไม่ต้องบ้านวัวละก็ที่บ้านวัวละก็ได้ยกตัวได้ยกไม่ต้องบ
ကိုယ်မှာရင်းရတော့ကောင်းဒီဘောင်းတော်ဝင်နေမိနေကြတော့ဘုံဘောင်ရုပ်ကြတော့ဘောင်းတော်လာကောင်းအကျွန်ုပ်တို့ကထွက်နေကြတယ်အမေကတို့ပြေးနေပါအေးတောင်းတော့ခေါ်လို့မရပါဘူးခင်ဗျာဤသို့ပြုရတဲ့ပုံညာကိုကြည်သားမြေကောင်းမြို့တော်မကကြည်သားကျေးဇူးရှင်မမိခင်နဲ့ဖခင်တို့အားရကြပါစေအမေဝေးဤမသွေးနေကြရာကိုစောင့်တာပြေးတယ်ကိုစောင့်တယ်လည်းမလက်စီရပြေးဝင်ခိုင်းမိသားဆင်းရဲသမားဘုရားဝါစာရမဟာသာဒီဝ
ကျွန်တော်တို့ကအနန္တပဲမပြဆင်းသာတဲ့သဝါဒဘုံဘဝတွေကိုကျွန်တော်တို့ဒီပြုခုနပါဘုရားတော်လုံးလုံးဘုံလုံးတည်းဖြစ်ရမြဝိနေယကိုအမြအခုရုပ်ပေးဝေလို့ရုပ်ကုသလာကိုကျွန်တော်မြားကြရွေးသေးတော့ဘဝတော်တည်းမြတ်လို့ဒီသာရွေးတဲ့မှုတွေနေတော့အားလုံးကြရမြအမြအမြအမြယူတော်မူကြဘာကုန်တော်သာဒီသာဒီသာဒီ အားလုံးကြရမြအမြအမြယူတော်မူကြဘာကုန်တော်သာဒီသာဒီသာဒီအမြကြရပြီအားလုံးကိုစနေပါကျမ်းမာကြရဆန်းကြရဖြစ်ကြပါလိမ့်။